မြန်မာနိုင်ငံရဲ့နေပညာခရီးစဉ်ဟာရှေးဟောင်းပကံခေတ်အင်ဂျင်နီယာအတတ်ပညာတွေကနေဒီနေ့ခေတ် Digital Transformation ထိစိတ်လှုပ်ရှားစရာကောင်းလာတယ်။ခေတ်ဆက်ဆက်ပြောင်းလဲလာခဲ့တဲ့မြန်မာနေပညာသမိုင်းကိုဒီဗီဒီယိုမှာကျွန်တော်တို့အတူလိုက်ကြည့်လိုက်အောင်။မြန်မာနေပညာသမိုင်းလို့ပြောလိုက်ရင်ရှေးဟောင်းပကံခေတ်ကနေပြီးတော့စမှာပကံခေတ်မှာရှိတဲ့အင်ဂျင်နီယာအတတ်ပညာတွေကခုခေတ်လိုမျိုးမကြွယ်ဝပေမဲ့လည်းအဲ့ခေတ်တော့တကယ်ခေတ်ရှိပြီးခဲ့။နံပါတ်1အနေနဲ့ကတော့ဘိတုကာတတ်ပညာ။အာနန္ဒာလိုမျိုးဖျားတွေမှာလေဝင်လေထွက်ပေါက်စနစ်တွေအလင်းမောင်စနစ်တွေကတကယ်ကိုအံ့ဩပဲနောက်တစ်ခုကတော့ဆယ်မြောင်းပညာမှာဆိုရင်ကြောက်ဆိုင်နဲ့မင်းဘူးလိုမျိုးဒေတာတွေကိုကြည့်လိုက်မယ်ဆိုရင်အဲ့ဒီကဆယ်မြောင်းတွေကကျွန်တော်မြန်မာနိုင်ငံကအဲ့ဒီခေတ်တုန်းကရေသွေးစနစ်မှာဘယ်လောက်ထိခေတ်ရှိပြီးနေလဲဆိုတာကိုသိတတ်တာမြင်ရတယ်ပကံကနေပြီးတော့ကျွန်တော်တို့နယ်လီခီးဆက်လိုက်မယ်ဆိုရင်ကုန်းအောင်ခဏပိုင်းကိုရောက်ပါလိမ့်မယ်မြန်မာအသမိုင်းမှာနေပညာအမြင်မာဆုံးအရှိန်ဟုန်နဲ့တိုးတက်နေတဲ့ခေတ်ဖြစ်ပြီးတော့မင်းတို့မီဒီယာကြီးလက်ထက်လည်းဖြစ်တယ်တိကျကျပြောရရင်1853နဲ့1888ဝန်းကျင်လောက်ပါဘူးအဲ့ဒီခေတ်မှာရတနာပုံစက်ယုံတွေကျင်းနှန်းနဲ့စားလိုက်တွေပြီးတင်မောကျင်းတွေအများကြီးပေါ်ထွက်ခဲ့ရတနာပုံစက်ယုံတွေမှာဆိုရင်လည်းဒင်းကားစက်ယုံတို့ကျင်းနှန်းစက်ယုံတို့ရကန်းစက်ယုံတို့စသဖြင့်အများကြီးပဲရှိတန်ရီကျိုစက်ယုံတော့ရှိသေးတယ်ဗျပထမဦးဆုံးမြမကျင်းနှန်းလိုင်းကိုမန္တလေးနဲ့ရန်ကုန်ကြားမှာဆက်သွယ်နိုင်ခဲ့အေယာဝတီမြစ်အတွင်းမောင်းနေဖို့အတွက်ရင်းနှုံးငွေသုံးတင်မောတွေကိုကိုယ်တိုင်တိစောက်ဖို့အတွက်ကိုကြိုးပမ်းခဲ့ကြတယ်ကုန်းပေါင်ခင်နောင်တို့မင်းတို့ပြောမယ်ဆိုရင်မဖြစ်တယောက်တော့ရှိဟုတ်ပါတယ်ကနောင်မင်းသားကြီးကုန်းပေါင်ခေတ်နောက်ပိုင်းမှာအင်းရှစ်ဆန်ကနောင်မင်းသားကြီးကမြန်မာနိုင်ငံကိုအနောက်နိုင်ငံတွေနဲ့ရင်ပေါက်တန်းနိုင်ဖို့အတွက်နေပညာတော်လှန်ရေးတရက်ကိုဖော်ဆောင်ခဲ့တယ်။သူတည်ထွင်ခဲ့တဲ့နေပညာတွေထဲမှာအားလုံးသိကြတဲ့ရေမြုံမိုင်းကအထူးအဆုံး။အဲဒီလိုတည်ထွင်မှုရဲ့နောက်ခံကိုကြည့်လိုက်မယ်ဆိုရင်ဗြိတိရှတွေရဲ့ရေတပ်ကိုရင်ဆိုင်ဖို့အတွက်တည်ထွင်ခဲ့တာ။ဗြိတိရှတွေရဲ့ရေတပ်ကိုမြေကြောင်းအတွင်းမှာတုံ့ပြန်နိုင်ဖို့အတွက်ကိုကြံစားခဲ့တဲ့တည်ထွင်မှုတရက်လို့လည်းပြောလို့ရတာပေါ့။စမ်းသပ်မှုတွေအနေနဲ့1800ပြည့်နှစ်အလွန်တွေမှာကနောင်မင်းသားကြီးကအေယာဝတီမြစ်ထဲမှာရေမြုံမိုင်းတွေကိုလက်တွေ့စမ်းသပ်ဖောက်ခွဲပြခဲ့မင်းတို့မင်းတရားရဲ့ကိုယ်တိုင်ဆက်ရတော့တင်မောပေါ်ကနေပြီးတော့ကြည့်ရှုခဲ့ပြီးတော့မိုင်းရဲ့ပြင်းအားကြောင့်ရေလိုင်းတွေအပေါ်ကဘူးနေပညာစနစ်ကောနည်းနည်းလေးအစစ်မြင်အဲ့ဒီခေတ်ကလိုမျိုးမိုင်းတွေကရေအောက်မှာထားပြီးတော့တင်မောကဝင်တိုက်ခါကြမှာပေါက်သွားတာမျိုးမဟုတ်သူကအဝေးကနေပြီးတော့ထိန်းချုပ်လို့ရတဲ့စနစ်နဲ့လက်စစ်တခဲဘက်ထရီနဲ့နန်းကျိုးနဲ့ကိုတွေ့တန်းပြီးတော့အဝေးထိန်းစနစ်နဲ့လှမ်းဖောက်လို့ရတယ်လို့လည်းဆိုကြတယ်ပေါ့ဒါအဲ့ဒီခေတ်အဲ့ဒီခါချင်းနေတော့ကအလွန်မြင်မာတဲ့နည်းပညာ electronic စနစ်ရဲ့အစာပြုံးမှုလေးဖြစ်တယ်။မင်းသားကြီးကဒီနည်းပညာကိုပြင်သစ်နဲ့အီတလီတို့ဆီကနေပြီးအခြေခံယူခဲ့ပေမဲ့ပြည်တွင်းကလက်မှုပညာတွေနဲ့ပေါင်းပြီးတော့ပြည်တွင်းထုတ်ကိုအမှန်တကယ်အောင်မြင်အောင်ထုတ်လုပ်နိုင်ခဲ့တာ။အဲ့ဒါဘာလို့အရေးကြီးရလဲဆိုတော့19ရာစုမှာနောက်ကျကျန်ခဲ့ပြီဖြစ်တယ်လို့အပြောခံနေရတဲ့မြန်မာနိုင်ငံရဲ့နည်းပညာစနစ်ကကနောင်မင်းသားကြီးရဲ့ဦးဆောင်မှုကြောင့်နံပါတ်1အနေနဲ့ chemical technologyရမ်းမုံနဲ့ဖောက်ခွဲရေးပစ္စည်းဖော်စပ်မှုမှာကိုယ်တိုင်နည်းပညာတွေရရှိလာခဲ့နံပါတ်2အနေနဲ့ကတော့ electrical engineering လျှက်စစ်စီးဆင်းမှုကိုအသုံးပြုပြီးတော့အဝေးကနေပြီးတော့ထိန်းချုပ်ဖောက်ခွဲလို့ရတယ်အခြေခံနည်းပညာသဘောတရားကိုရရှိခဲ့ကြတယ်နံပါတ်3အနေနဲ့ကတော့ innovation ပေါ့ဗျာနိုင်ငံခြားမှာဝယ်ယူမှရမယ်ဆိုတဲ့အတိတ်ထက်ကိုယ်တိုင်ထုတ်လုပ်နိုင်ကြောင်းမြင့်တင်ရေးဆိုတဲ့ R&D ကိုပို့ပြီးတော့အားပေးနိုင်ခဲ့တဲ့ဖြစ်ရပ်ပေါ့ဒီလိုနဲ့စစ်လက်နက်တွေနည်းပညာတွေတုံတိုးတိုးတက်နေတဲ့အချိန်မှာပဲကနောင်မင်းသားကြီးလောက်ကျန်ခံလိုက်ရတာမြန်မာနိုင်ငံရဲ့အကြီးမားဆုံးနဲ့အဆိုးဆုံးနည်းပညာအရာဆုံးရှုံးမှုလည်းဖြစ်သွားတယ်။နောက်တစ်ခုအနေနဲ့ကတော့ကွန်ပျူတာခေတ်ဦးနဲ့ UCC မြန်မာနိုင်ငံရဲ့ကွန်ပျူတာခရီးစဉ်က1980ဝန်းကျင်မှာစတင်ခဲ့တယ်။1982ခုနှစ်ရန်ကုန်တက္ကသိုလ်ကွန်ပျူတာဌာန UCC ကိုပထမဦးဆုံးကွန်ပျူတာတစ်လုံးရောက်ရှိလာခဲ့တယ်။ ICL 1902S ဆိုတဲ့ကွန်ပျူတာရောက်ရှိလာခြင်းကမြန်မာနိုင်ငံရဲ့ပထမဦးဆုံးကွန်ပျူတာခရီးစဉ်ကိုစတင်ခဲ့တာဖြစ်။နောက်တစ်ခေတ်အပြောင်းလဲတစ်ခုကိုပြောရမယ်ဆိုရင်တော့မြန်မာနိုင်ငံရဲ့အင်တာနက်ခေတ်နဲ့ဆက်သွယ်ရေးအပြောင်းလဲပဲ။ခေတ်ကတော့2000နဲ့2010ဝန်းကျင်လောက်ပေါ့။2000ပြည့်နှစ်ဝန်းကျင်တွေမှာအင်တာနက်ကမြန်မာနိုင်ငံကိုစတင်ပြီးတော့ရောက်ရှိလာခဲ့။အစောပိုင်းမှာပကံဆိုင်ဘာတက်စ်ကနေပြီးတော့အင်တာနက်ရရှိခဲ့ပေမဲ့အကန့်အသတ်တွေအများကြီးတော့ရှိခဲ့တယ်။မြန်မာစာစနစ်မှာဆိုရင်ဇော်ဂျင်းနဲ့ယူနီကိုရဲ့အားပြိုင်မှုကြောင့်ဖုန်းနဲ့ကွန်ပျူတာတွေမှာမြန်မာစာကိုအသုံးပြုလာနိုင်ဖို့အတွက်တည်ထွင်လာနိုင်ခဲ့ကြတယ်။နောက်ဆုံးခေတ်ကတော့ခုံကျော်ကူးတဲ့ခေတ်မြန်မာနိုင်ငံမှာခုံကျော်ကူးတဲ့ခေတ်ရှိခဲ့တယ်။အဲ့ဒါကတော့တခြားတော့မဟုတ်ဘူး2013ကနေပြီးတော့အခုလက်ရှိထိပဲ2013ခုနှစ်ဆက်သွယ်ရေးဥပဒေပြောင်းလဲပြီးတဲ့နောက်ပိုင်းမှာတော့မြန်မာနိုင်ငံကကမ္ဘာမှာနည်းပညာပြန့်နှံ့မှုအများဆုံးနိုင်ငံတစ်နိုင်ငံဖြစ်လာခဲ့တယ်ပြီးတော့ Mobile Revolution တခုလည်းရှိခဲ့တယ်ခင်ဗျားတို့လည်းသိကြလိမ့်မယ်စင်းကတ်တွေရဲ့ဈေးနှုန်းဟာတိတ်ချီတန်ရာနေပြီးတော့ချက်ချင်း1500ကျပ်ကိုထိုးကြပါလားလေအဲ့ဒါမြန်မာလူတို့တပြိုင်နက်တည်းအင်တာနက်ပေါ်တွန်းပို့လိုက်တယ်လို့ဖြစ်သွားတယ် Fantas and E-commerce နဲ့မှာဆိုရင်လည်း KPay တို့ WePay တို့စတဲ့ digital payment တွေကမြန်မာစီးပွားရေးပုံစံကိုပြောင်းလဲခဲ့ Startup culture မှာဆိုရင်လည်း food delivery တို့ Grab တို့စတဲ့ service တွေကလူနေမှုဘဝပုံစံအသစ်ကိုဖန်တီးပေးနိုင်တယ်မြန်မာနိုင်ငံကလမ်းလိုက်ဖုန်းအဆင့်ကိုကျော်ပြီးတော့
မိုဘိုင်းဖုန်းအဆင့်ကိုတိုက်ရိုက်ရောက်ရှိသွားတဲ့ဖြစ်စဉ်ကြောင့်ကမ္ဘာနည်းပညာလောကမှာလေ့လာစရာနိုင်ငံတစ်ခုဖြစ်ခဲ့တယ်။မြန်မာနိုင်ငံရဲ့နည်းပညာခရီးစဉ်ဟာအခက်အခဲတွေအများကြီးရှိခဲ့ပေမဲ့လည်းအခုခါမှာတော့ AI နဲ့ Cloud Computing ကဏ္ဍတွေမှာပါခြေလှမ်းတစ်တွေလှမ်းတက်ဖို့အတွက်ကြိုးပမ်းနေပြီပဲဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာတော့အကုန်လုံးကရက်တက်ခင်ဗျားတို့မြန်မာနိုင်ငံရဲ့နည်းပညာခရီးစဉ်ကိုဘယ်လိုမြင်လဲ။အားရစရာကောင်းရဲ့လား။ဒါမှမဟုတ်အများကြီးနောက်ကျနေရလို့ခံစားရလား။ကောင်းမှပြောသားပြပါဦး။ကျွန်တော်တော့မိုမိုပါနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေနဲ့အတူပြန်တွေ့ကြပါမယ်